အားလုံးပဲမင်္ဂလာပါကျွန်တော်အခုရိုက်နေတာကတော့ EOSR ဖြစ်ပါတယ်ဆိုတော့ Satin 4K နဲ့ရိုက်နေတာဖြစ်ပါတယ် Okay Auto Focus ဘယ်လောက်ကောင်းတယ်ဆိုတော့ဒါကသူ့ရဲ့ Original Lens တော့မဟုတ်ဘူးเนาะကျွန်တော်တော့တော်တော်လေးကြိုက်တယ်ဒီ EOSRဒါပေမဲ့ကျွန်တော်ကတော့ Sony fan ဖြစ်ပါတယ် Okay